ကျွန်တော်ကကြတော့လေအဲသူများနေမတူမတူဆိုတာကြတော့ကျွန်တော်ကိုယ်တိုင်လည်းလူငယ်တရားဖြစ်တယ်ကျွန်တော်အော်ဂနိုက်ဇေးရှင်းမှာရှိတဲ့မစ်တီတို့ရာထူးရှိတဲ့သူတွေဆိုတော့မေးကြည့်ပါကျွန်တော်အကုန်လုံးတသားတွေပဲဆက်ဆံတယ် family လို့ပဲဒါအဲ့လိုမျိုးလေးဟိုကြောက်တာပါညာတော့မရှိဘူးသူတို့အနေနဲ့လည်းဒါကျွန်တော်ကို ใช่มาซุกางๆมุมเว้หนีเดโหแฟมิลี่โลหนีเลยဆိုမြဲအဲ့လိုပေါ်တော်တော်หนีတာမဟုတ်ပဲねသူတို့เนี่ยသူတို့หนีထွေးထွေးဒါသူတို့เนี่ยသူတို့အလုပ်လုပ်တယ်သူတို့เนี่ยသူတို့တော်တော်ရှင်ရှင်လုပ်တယ်ဆိုတော့ဒါဟိုသူတို့အနေနဲ့ကြတော့လေဟိုကိုကောင်းတယ်ဒါ ตลอดเมียยืดต่อไปมั้ยจนไลน์เซ็นย้ายอย่างยาตะหลอกบ่เนาะเพียงไอ้มิสเตอร์โหละยวยปี้ยินดีไดไม่ปี้เว้เนี่ยနိုင်ငံเจ้าตั้วเปลี่ยนโหมาปี้ได้อาทิตย์โหลงอ่ะเรซัตกางๆตะคู่ยะอ๋องจนกูไลน์เทรนนี่ดิไปมั้ยตินนั้นนี่ท้ามั้ยไอ้โหลမျိုးลุบโตตั้วแพลนนี่တော့จนซวยท้าไปเลยเปียအားလုံးကိုယောချင်းနဲ့တောင်းမယ်ပေါ့နော်နင်တို့ဒီနိုင်ငံဒီပွဲကိုတော့ပြန်ရမယ်အဲ့ဒီအတွက်ဒီပွဲပြီးဆုံးအောင်ပြန်မယ်ဆိုတဲ့စာအကြောင်းကိုတို့အကုန်လုံးလက်မှတ်ထိုးပြီးတော့ပွဲပြီးဆုံးအောင်ပြန်ခိုင်းမယ်အဲ့လိုမျိုးလေးလည်းစီစဉ်ထားတယ်တို့တော့ပြန်နေတဲ့အခါမှာလည်းစပိုးရင်းပေးဖို့အတွက်လည်းလုံးဝပြင်ဆင်ထားတယ်အဲ့ဒါတော့မသိသေးဘူးပေါ့အားကြမ်းပါပေါ့စာချုပ်ချုပ်တဲ့အချိ
ดาวชอบจีเป็นมันท่าดาดาวชอบป่วยเลิกลาเลยดาวชอบสู้เรื่องเลิกลาเลยป่วยดาวชอบเลิกไปแล้วนายเงี้ยจะมาตอบใจไปแล้วนายเงี้ยจะมารู้จักกังวลด้วยกูใส่ทุกดาราชิดเดียวตัวรู้มาเปลี่ยนชีวิตเลยตัวรู้ย้อนหนีอ่ะมั่งส่วนดาจันนรู้ได้สมบูรณ์แล้วเลยเนาะจันนรู้ว่าเลยดาตอนนี้ดาวลงมาดาวชอบจีตัวรู้ใจบุตรไปใส่ทุกไปแล้วงูจีเรียกงูจ้าแข็งป่วยเลิกลาเออแล้วมีดาวชอบเลิกลาเลยข้ามีวิธีเดียวตัวรู้ไปไหนไม่มาตะคุ
ဖြစ်နေတာကြတော့သူကငွေများတရားနိုင်ဖန်များရင်အားနိုင်သွားတယ်ဖန်များရဲ့သူဆိုမမမမသူတို့ကနိုင်သွားတာဆိုတော့ကိုလည်းလန့်သွားပြီလေနော်လန့်သွားပြီဆိုတော့ဟိုသူတို့ကမှန်လားမလားမဆုံးဖြတ်တော့ဘူးအဲ့လိုမျိုးဟိုတည့်ရဲ့လူကြတော့တည့်ရဲကွာဘယ်သူမှန်တယ်ဘယ်သူမှားတယ်ဆိုတော့လိုက်ရှင်းပြနေကြမလို့မတည့်ရဲ့လူကြတော့ငိုပြရဲ့လူကအနိုင်ဆိုတော့ကြတော့သူတို့ဘက်ကကြတော့ဒါ organization အမှန်အဲ့လိုပဲဆိုတော့ကိုရီနေနဲ့ကဒါသင်ကန်းစာရည်လည်းရသွားတော့နောက်ပိုင်းတော့ဒါပြင်ဆင်ကြိုတင်ပြင်ဆင်တာတွေတော့ရှိပါတယ်ဟုတ်ကဲ့ပါကွာကျွန်တော်တို့ဒီ organization ကလည်းရှေ့မှာ error တွေများစွာရှိခဲ့တယ်များစွာရှိတဲ့ layer ကိုကျွန်တော်တို့လည်းအကောင်းဆုံးအနေနဲ့ဒါ comeback ပြန်လုပ်ပြီးတော့ဒီပြိုင်ပွဲကိုပြန်ချင်းပါတယ်အာပြီးတော့ကျွန်တော်တို့ကိုယ်တိုင်လည်းမြန်မာနိုင်ငံအတွက်အလုံးဝအကောင်းဆုံး reset ပေးမဲ့သူတွေကိုလည်းရွေးချယ်ပေးသွားမယ်ပြီးရင်နိုင်ငံခြားတပ်ပြိုင်တဲ့အခါမှာလည်းလုံးဝ reset ကောင်းကောင်းတွေကိုပဲတည်ဆောင်လာပေးမယ်လို့ပြည်သူအလုံးကျွန်တော်ကတိပေးပါတယ်ပြီးတော့နောက်နောက်မှာလည်းဒီကျွန်တော် organization ကနေပြီးတော့ဝေးထုတ်လိုက်တဲ့အလားမယ်ဒီအကုန်လုံးကပြည်သက်ဒီအားလုံးရဲ့အကြိုက်နဲ့ထက်တူဖြစ်စေရမယ်လို့ခရီးပေးပါတယ်ဗျအားလုံးကျေးဇူးများကြီးတင်ပါတယ်